မင်္ဂလာပါဆရာတော်ရှင်ဝင်းရဲ့အင်းမရဲ့မင်္ဂလာအတွေ့အများ၃ကိုဆက်ပြီးတော့ဖတ်ပြမယ်နော်ပူဇာစပူဇာနေရာနဲ့အေတံမင်္ဂလာမုဒ္ဒမံပူဇော်ထိုက်သူကိုပူဇော်ခြင်းသည်ညတော်မင်္ဂလာမြည်ဤတုံးမရတနာမိဘများနှင့်ဆရာသမားကိုပူဇော်လီတခါလုံးကဘာယာနတိပြီမှာပြမရမင်းအုပ်ချုပ်နေပါလေအဲ့ဒီအချိန်မှာဖះလောင်းကိုဩဒိစ္စပုံနာမျိုးမှာမွေးဖွားပါလေ ဖះလောင်းမွေးဖွားတဲ့နေ့မှာပဲသူ့ရဲ့မိဘတွေကပုံနာတွေရဲ့ဘာသာဓလေ့တစ်ခုအတိုင်းမီးတစ်ခုကိုဖိုလေးတစ်ခုနဲ့ပြိုးထားလိုက်ပါတယ်ဖះလောင်းရဲ့မိဘတွေဟာမီးပြိုးတဲ့နေ့ကစပြီးပြိုးထားတဲ့မီးငိမ့်မသွားစေအောင်လောင်စာမျိုးစုံနဲ့မီးဆက်ခဲ့ပါတယ်ဒီလိုနဲ့16နှစ်ကြာလာခဲ့ရောဆိုပါတော့မီးရဲ့အသက်ဟာ16နှစ်ပြည့်ခဲ့တယ်လို့ဖះလောင်းရဲ့အသက်ဟာလည်း16နှစ်ပြည့်ခဲ
ဖះလောင်ရဲ့မိဘတွေကသူတို့သားကိုပုံနာရီရဲ့အစဉ်အလာစကားတစ်ခုကိုဆိုးလာပါတယ်။ချက်သားတင်ဟာ16နှစ်ပြည့်ခဲ့ပြီ။တင်ချက်သားမွေးတဲ့နေ့ကစားပြီးပြိုးခဲ့တဲ့မိဟာလည်း16နှစ်ပြည့်ခဲ့ပြီ။တင်ချက်သားဟာအိမ်ယာတီထောင်လူတို့ဘောင်မှာနေမယ်ဆိုရင်ပြိုးထားတဲ့မိကိုနှိမ့်လိုက်ပြီးဘေးရင်သုံးပုံကိုတင်မာတော့တကယ်လို့ညီမပြီးကိုရောက်လို့ရဲဆိုရင်တော့တင့်အတွက်ပြိုးထားတဲ့မိကိုယူပြီးတော်ရဲဝင်ပါတော်ရဲမှာပဲမိကိုလှုပ်ကြွေးပူဇော်ပါဒါဆိုတင်ချစ်သားကိုဓမ္မကြီးတွေကနှစ်သက်သဘောကြပြီးဓမ္မတီကိုလာဖို့ခေါ်ပါလိမ့်မယ်ဖះလောင်ကမိဘတွေရဲ့စကားကြားရတော့ကျွန်တော်အိမ်တော်မပြုတ်လို့ပါဘူးမိကိုပဲလှုပ်ကြွေးပူဇော်ပါမယ်လို့ပြန်ပြောလိုက်ပါတယ်ပြီးတော့သူ့အတွက်ပြိုးထားတဲ့မိကိုယူခဲ့ပြီးတော်ရဲကိုဝင်ခဲ့ပါတယ်တင့်လျော်တဲ့ကြောင်ကလေးတစ်စောင်လဲဆောက်လိုက်ပါတယ်။ဖះလောင်လဲတော်ရဲရောက်တဲ့နေ့ကစားပြီးမီးကိုမငိမ့်အောင်လောင်စာအမျိုးမျိုးနဲ့ပူဇော်နေခဲ့ပါတယ်။သူတို့ခက်ကစကားအတိုင်းပြောရရင်မီးကိုလှုပ်ကြွေးနေတယ်လို့ခေါ်ပါတယ်။အဲ့ဒီခက်ကတော့အကျင့်ကောင်းအကျင့်မြတ်အဖြစ်တန်မိုးထားကျင့်ကြတဲ့ကျင့်စဉ်တစ်ခုပါ။တနေ့တော့ဖះလောင်ဟာကံကောင်းထောက်မစွာရွာတရွာကနွားတကောင်ရခဲ့ပါတယ်။ဖះလောင်ဟာနွားကိုရတယ်ဆိုရင်ပဲသူစားဖို့ထက်သူပူဇော်လှုပ်ကျွေးနေတဲ့မီးကိုဥစွာတတိယလိုက်ပါတယ်ဖုံးကြည့်တော့မီးကိုနွားသားကျွေးမယ်ပေါ့ကြောင်းပြန်ရောက်တော့ဖះလောင်ကတစ်ခါထက်စဉ်းစားပြန်ပါတယ်ဖုံးကြည့်တဲ့မီးဟာနွားသားကြီးတက်တက်စားချင်မှာမဟုတ်ဘူးစားလေးပါမှသဘောကျမယ်ထင်တယ်ရွာပြန်ပြီးစားရှာအောင်မှပဲဆိုပြီးနွားကိုဖုံးကြည့်တဲ့မီးနဲ့မလန်းမကန်းတိုင်တစ်ခုမှချီးပြီးရွာကိုထွက်ခဲ့ပါတယ်ဖះလောင်ရွာကိုထွက်သွားပြီးမကြခင်မှာပဲမုတ်ဆိုးတွေအကြောင်းကိုရောက်လာပါတယ်မုတ်ဆိုးတွေကနွားကိုမြင်လိုက်တယ်ဆိုရင်ပဲဒီနေ့တော့ငါတို့ကံကောင်းတာပဲတားကောင်တီးတန့်ရှာစရာမလိုတော့ဘူးဒီနွားဟာငါတို့အတွက်တားကောင်ပဲဆိုပြီးနွားကိုတတ်လိုက်ကြပါတယ်ပြီးတော့မုတ်ဆိုးတွေဟာအဲ့ဒီနေရာမှာပဲနွားကိုဖျက်သူတို့အတွက်အတုံးမလိုတဲ့အမီးအယိုးအရေတွေကိုမင်းနာမှာစုံပုံအတုံးတဲ့မဲ့အသားလောက်ကိုပဲယူပြီးထွက်သွားကြပါတယ်ဖះလောင်းပုံနာပြန်ရောက်တယ်ဆိုရင်ပဲမြင်ကွင်းကိုကြည့်ပြီးတခါမှမတွေးဘူးတဲ့အတွေးအစ်တစ်ခုဝင်လာပါတယ်သူ့အတွေးကဒီလိုပါဖုံးရှိတယ်ဆိုတဲ့ဒီမီးဟာကို့အတွက်ရည်စူးထားတဲ့နွားကိုတောင်မဆောင်ရှောက်နိုင်တာငါ့ကိုဆောင်ရှောက်ဖို့ဆိုတာဘလို့လို့ဖြစ်နိုင်မလဲဒီမီးကိုပူဇော်နေလို့ငါ့အတွက်ကို့တို့လည်းမဖြစ်နိုင်ဘူးစီပွားလည်းမဖြစ်နိုင်ဘူးအကျိုးရှိတဲ့ကျင့်စဉ်တစ်ခုကိုအကျိုးမရှိတဲ့ကျင့်စဉ်တစ်ခုကိုငါဆော့လှုပ်ဖို့အချိန်တန်ပြီဖះလောင်းဟာအဲ့ဒီလိုတွေးယုံနေမကဘဲချက်ချင်းအပြုတ်မှုတစ်ခုကိုလည်းထထုတ်လိုက်ပါတယ်ဖះလောင်းဟာမုတ်ဆိုးတွေခြံခဲ့တဲ့တစ်စည်းတွေထဲကနွားမီးကိုယူလိုက်ပြီးမီးထဲကိုပစ်ချရင်းနှုတ်ကလည်းရုံမာတဲ့မီးရေနွားမီးနဲ့ပဲနောက်ဆုံးပူဇော်လိုက်ပြစေတော့တင့်ကိုအသားနဲ့ပူဇော်ဖို့ပါပဲဒါပေမဲ့အခုအသားကမရှိတော့ပါဘူးရော့နွားမီးကိုပဲခံယူလိုက်ပါတော့လို့ပြောလိုက်ပါတယ်ခဏနေတော့ဖះလောင်းဟာအနီးမှာရှိတဲ့ရေပုံနဲ့ရေခတ်ပြီးသူ့အမျက်တနိုးရိုးရိုးတေတေပူဇော်ခဲ့တဲ့မီးကိုရေနဲ့လောင်းပြီးနှိမ့်သက်ပစ်လိုက်ပါတော့တယ်နောက်ရတ္တယဟန်ပြူပြီးတရားကျင့်လိုက်တာအဘိညာဉ်တမာဘက်တွေရပြီးဇမပြီးရောက်သွားတယ်လို့ဆိုပါတယ်
အမှန်ကပူဇော်ထိုက်သူကိုပူဇော်လို့အကျိုးတရားမှုတစ်ခုခုရသွားတယ်တာရကဝိထုတဖုတ်ကိုထုတ်ပြလိုက်ဖို့ပါထုတ်ပြဖို့တာရကဝိထုလေးတွေစဉ်းစားလိုက်တော့ခေါင်းထဲကိုအပုတ်20ကျော်လောက်ဝင်လာပါတယ်ပြီးတော့ဝင်လာတဲ့20ကျော်ကလည်းလက်ရွေးစင်နေကြည့်ပါပဲစိတ်ထဲမှာလည်းပြောသွားပါတယ်ကုန်ကျန်တွေများကြီးပေါ့ဒါပေမဲ့တကယ်တမ်းရေးမယ်လို့ဘောမင်ကန်လိုက်တော့တဖုတ်မှထွက်မလာပါဘူး ဟိုပုတ်ရေးပြတော့မလို့ဒီပုတ်ရေးပြတော့မလို့ ਨੇ ရွှေရခက်နေပါတော့တယ်ဒါကြောင့်ဘယ်ပုတ်ရွှေထုတ်ရင်ကောင်းမလဲလို့လမ်းလျှောက်ပြီးစဉ်းစားပါတယ်ထွက်မလာပါဘူးစာရေးစပွဲပြန်ထိုင်ပြီးစဉ်းစားပါတယ်ထွက်မလာပါဘူးနောက်တော့ခရင်မော်လှဲပြီးစဉ်းစားပါတယ်စဉ်းစားနေရင်လည်းပဲအဲ့ပြောသွားခဲ့ပါတယ်အဲ့ရကနိုးတော့တနေ့တရေးနိုးရင်အကြံတက်များပေါ်လီမလားလို့ထပ်စဉ်းစားပြန်တယ်ထွက်မလာပါဘ
ဖြစ်တဲ့တစ်ခုရတာတဲ့ဆိုတာကြားဘူးထားတော့ခေါင်းထဲမှာဝင်နေတဲ့ပူဇော်ခြင်းအကျိုးပြတာရကဝိထုနှစ်ဆယ်ကျော်ကိုဆိုင်ရာစာအုပ်တွေထဲပြန်ပို့လိုက်ပါတယ်ခေါင်းထဲမှာလဲဘာမှမရှိတော့ဘူးဆိုရောပထမဆုံးဝင်လာတာကမပူဇော်ထိုက်သူကိုပူဇော်မိရင်လဲအမင်္ဂလာဖြစ်တတ်တယ်ဆိုတဲ့နင်ကုဒ္ဒဇက်ကလေးပါသူ့နောက်မှာကပ်ပါလာတာကတဏဝဇက်ကလေးပါ နင်္ဂုဒ္ဒဇက်ကလေးခေါင်းထဲရောက်တာနဲ့အတူတကားကိုချိန်ဆိုပြီးအမြန်ပိတ်ချလိုက်ပါတယ်ဒီလိုမှမလုပ်ရင်တဏဝဇက်ကလေးကလည်းဝင်လာတော့မှာပါဒါဆိုရွေးပြဿနာကြီးနဲ့ရင်ဆိုင်နေရအောင်မှာပါဖြစ်ပုံကတော့အဲ့ဒီလိုပါဒါကြောင့်ပထမဆုံးဝင်လာတဲ့နင်္ဂုဒ္ဒဇက်ကလေးကိုပဲထုတ်ပြလိုက်ရတာပါပူဇော်ထိုက်သူကိုပူဇော်ခြင်းဟာမြတ်တော်မင်္ဂလာပါတဲ့ဒီနေရာမှာမေခေါနှစ်ခုထွက်လာ
ပူဇော်ထိုက်သူတွေကတော့ယရနာတုံးမာမိဘဆရာအကိုအမအူကြီးဦးလေးဒေါ်ကြီးဒေါ်လေးယောက်ခမလင်းအတအားဖြင့်ကြီးသူဂုံအားဖြင့်ကြီးသူပညာအားဖြင့်ကြီးသူစသည်တွေပါပဲ။ဘာနဲ့ပူဇော်ရမလဲဆိုတော့ပစ္စည်းဝတ္ထုရဲ့အကျင့်ရယ်နဲ့ပါ။ပါဠိလိုပြောရင်တော့အာမိတပူဇာနဲ့ ပရိပတိပူဇာပါပူဇော်ထိုက်သူတွေကိုပူဇော်တဲ့နဲ့အချိန်မှာကိုယ်စွမ်းနိုင်တဲ့ပစ္စည်းတစ်ခုခုနဲ့ပူဇော်လိုက်တာဟာကိုယ့်အတွက်တကယ်မင်္ဂလာရှိတဲ့နေ့တစ်နေ့ပါဒီနေရာမှာပစ္စည်းဝတ္ထုတွေနဲ့ပူဇော်မှုကတော့တိတ်ထင်ရှားနေတဲ့အတွက်တည်တံ့ရေးမပြတော့ပါဘူးအကျင့်ပရိပတ်နဲ့ပူဇော်ပုံလေးကိုပဲရေးပြပေးရစေတနေ့မှာမြတ်စွာဘုရားကရဟန်းတော်တွေကို လေးလာကြရင်ပရိနိဗ္ဗာန်ဆန်တော့မယ်အကြောင်းမိကြလိုက်ပါတယ်ဒီတော့ပုထုဇဉ်ယဟန်းခွနရာကမြတ်စွာဘုရားအနာကမခွာတော့ဘဲမြတ်စွာဘုရားကိုဘလို့ပြုတ်ပေးရမလဲဆိုပြီးလှုပ်လှုပ်ရှားရှားနဲ့တိုင်မြင်နေကြပါတယ်အဲ့ဒီအထဲကအတ္တတထလို့အမည်ရတဲ့ယဟန်တပါးကတော့မြတ်စွာဘုရားပရိနိဗ္ဗာန်ပြုတော့မယ်ငါ့မှာလဲယာကမကင်းသေးဘူးမြတ်စွာဘုရားတတ်တော်ထင်ရှားရှိတော့မှအရဟတ္တဖို့ရအောင် လုံးမပဲဆိုပြီးတနေရာသွားပြီးတရားအားထုတ်နေပါတယ်စီဝေးတိုင်မြင်နေကြတဲ့ယဟန်အုပ်စုစီကိုမလာပါဘူးဒီတော့စီဝေးတိုင်မြင်နေတဲ့ယဟန်တော်တွေကအတ္တတထမထွေကိုဝိုင်းအပြစ်တင်ကြပါတယ်နောက်မြတ်စွာဘုရားစီကိုပါတခါလဲခေါ်လာပါတယ်မြတ်စွာဘုရားကအကြောင်းစုံမေးပြီးဘလို့မိတ်နေလဲဆိုတော့ချက်သားယဟန်တို့ငါဘုရားကိုချက်မျက်နိုးတယ်ဆိုရင် အထာတထမထီလိုပဲနေတဲ့နဲ့ပန်းတန်တာတွေနဲ့ပူဇော်တာဟာငါဖះကိုပူဇော်တာမမြည်သေးဘူးနိဗ္ဗာန်ရရရကြောင်းအကျင့်နဲ့ပူဇော်မှငါဖះကိုပူဇော်ရမြည်တယ်လို့မိန့်ကြားလိုက်ပါတယ်ပြောချင်တာကအကျင့်နဲ့ပူဇော်တာကိုမြတ်စွာဘုရားလွန်စွာမျက်နှာတော်မူတယ်ဆိုတာပါပဲဒါသမီးတယောက်ဟာမိဘရဲ့စကားကိုနားထောင်နေခြင်းဟာလဲမိဘကိုအကျင့်နဲ့ပူဇော်နေတာမြည်တယ်လို့ တပည့်တယောက်ဟာဆရာစကားကိုနားထောင်နေခြင်းဟာလဲဆရာကိုအကျင့်နဲ့ပူဇော်နေတာပါကိုယ်ထအတ္တဂုံပညာတွေနဲ့ပြည့်စုံနေတဲ့သူတွေကိုမေတ္တာပါတဲ့အပြုအမူမေတ္တာပါတဲ့အပြောအဆိုမေတ္တာပါတဲ့အတွေးအခေါ်တွေနဲ့ဆက်ဆံနေတာဟာလဲအကျင့်နဲ့ပူဇော်နေတာပါပဲအိမ်ရဲ့တနေ့တာလုပ်ငန်းစဉ်တွေဖြစ်တဲ့ထမင်းချက်တာဟင်းချက်တာအဝတ်လျှော်တာတပြက်လဲတာတွေလမှာလဲ အမှတ်တရလေးနဲ့ကျုနေမယ်ဆိုရင်အကျင့်နဲ့ပူဇော်နေတာပါထမင်းချက်တာဒီအတိုင်းချက်နေတာထက်
သတိလေးကပ်ပြီးစံစေးတော့စေးတယ်စေးတယ်ရေတော်တော့တော်နေတော်နေရေအစ်စ်ထဲတော့ထဲ့တယ်ထဲ့တယ်နီးခလုတ်နှိပ်တော့နှိပ်တယ်နှိပ်တယ်စသည်ဖြင့်ပြုတ်နေစေကိုအမှုရာတွေကိုသတိလေးနဲ့လိုက်မှတ်နေရင်တာမန်ထမင်းချက်နေတာမဟုတ်တော့ပဲမင်္ဂလာထမင်းတွေချက်နေတာဖြစ်နေပါလိမ့်မယ်ကျုပ်စွာအဆုံးကျင်ကြီးကျင်ငယ်စွန့်ဖို့အိမ်သာတက်ရင်တော့စွန့်ကျင်နေစွန့်ကျင်နေစွန့်နေစွန့်နေစွန့်နေတော့ဘိုက်သေးကနာကျင်မှုဝေဒနာပေါ်လာရင်လေပေါ်လာတဲ့ဝေဒနာစီကိုစိတ်ကိုပို့လိုက်ပြီးနာတယ်နာတယ်စသည်ဖြင့်အမှတ်တရနဲ့အိမ်သာတက်နေရင်လေမြတ်စွာဘုရားကိုဝိပဿနာအကျင့်နဲ့ပူဇော်နေတာပါအိမ်သာတက်ရင်မြတ်စွာဘုရားကိုပူဇော်နေတယ်ဆိုတော့လောကဝေါဟာရအရစကလုံးကြီးကမလှတလူကြီးဖြစ်နေပါတယ်တကယ်စဉ်းစားကြည့်တော့တကယ်လှတဲ့အပြုအမူတစ်ခုပါစွန့်ကျင်နေစွန့်နေစသည်ဖြင့်အမှတ်တရနဲ့အိမ်သာတက်နေတဲ့လူတယောက်ဟာပုထုဇဉ်တွေမှာဖြစ်လေဖြစ်ထရှိတဲ့သူတပားအပေါ်မနာလိုဝင်တိုတတ်တဲ့အိတ်တာမစ္စရိယကိုလည်းတည်ငါအားဖြင့်ပယ်တက်ပြီးသားဖြစ်နေပါတယ်သူတစ်ပါးကိုမုန်းတတ်တဲ့အာဃာတစိတ်လိုချင်တက်မှတ်တတ်တဲ့လောဘတဏှာစိတ်တွေကိုလည်းတည်ငါအားဖြင့်ပယ်တတ်နေပြီးသားဖြစ်နေပါတယ်။အိမ်သာတည်ရင်ပူဇာစပူဇနေရနဲ့မင်္ဂလာဖြစ်နေသလိုတစ်ဖက်ကအမျက်ဆုံးဘာဝနာကုသိုလ်တွေလည်းရနေပါတယ်။အိမ်သာတည်ရင်ပတ်စံမကုန်ပဲမင်္ဂလာကုသိုလ်ဘာဝနာကုသိုလ်တွေဖြစ်နေတာဟာအလွန်လှတဲ့ပြုမှုတစ်ခုဖြစ်တယ်ဆိုတာတန်တရာဖြစ်เสียမလို့တော့ပါဘူး။ကျင့်ကြည်လိုက်စမ်းပါ။တချို့ကတီလတမာရီပညာကြီးသူကိုပူဇော်ရတာဝါသနာပါတယ်။တချို့ကအသက်ဂုံပညာကြီးသူကိုပူဇော်ရတာဝါသနာပါတယ်။တချို့ကကျေးဇူးရှိသူမိတ်ဆွေတငယ်ချင်းကိုပူဇော်ရတာဝါသနာပါတယ်။တချို့ကဂမ္ဘီရကိုပူဇော်ရတာဝါသနာပါတယ်။တချို့ကတားရော့ကိုပူဇော်ရတာဝါသနာပါတယ်။ဘယ်ပူဇော်မှုမှာပဲဖြစ်ဖြစ်ကိုအတွက်မင်္ဂလာဖြစ်တယ်ဆိုရင်စင်ကဲစင်ကဲပူဇော်နေဖို့ပါတကယ်လို့ကိုပူဇော်နေတဲ့ပူဇော်နေမှုဟာမင်္ဂလာမဖြစ်ဘူးဖျားအလိုကြမဖြစ်ဘူးဆိုရင်တော့ဖျားလောင်းပုံနာလေးမိကိုတတ်တာလှုပ်လိုက်တယ်လို့ကိုပူဇော်မှုကိုလည်းလူသားဆန်စွာတတ်တာလှုပ်လိုက်ဖို့ပါပဲမင်္ဂလာအတွေးများအပိုင်းလေးကိုဆက်ပြီးတော့ဖတ်ပေးရစီပတိရူပဒေတဝါသောစအေတံမင်္ဂလာမုတ်တမံတိဋ္ဌေယသောအရ၌နေရချင်းသည်မြတ်သောမင်္ဂလာမြည်၏ကုသိုလ်ပညာဥစ္စာရဖို့တိယဒေတအမြဲနေတခါတုန်းကယဟန်6ကျိတ်ဟာဝါကျွတ်ပြီးဆိုတော့မြတ်စွာဘုရားရှင်စီကိုလာကြတော့ကြပါတယ်အဲ့ဒီအချိန်မှာအညာတရယဟန်ငယ်လေးတစ်ပါးလဲမြတ်စွာဘုရားရဲ့အနာမှာရှိနေပါတယ်မြတ်စွာဘုရားကရောက်လာတဲ့ယဟန်တစ်ပည့်၆ကြိတ်ကိုစစ်သားတို့အဆအဆအရာရာအဆင်ပြေခဲ့ကြသလားလို့မေးလိုက်ပါတယ်။ရောက်လာတဲ့ယဟန်၆ကြိတ်ကဝါမဆိုးခင်ဝါဆိုးဦးကလေးကမြတ်စွာဘုရားစီကကမ္မထန်းနည်းယူသွားကြတဲ့ယဟန်တွေပါ။ဒီတော့ယဟန်တွေကအဆင်ပြေခဲ့ပါတယ်ဖေဟာအထူးသဖြင့်မာတိကမေတော်ကြီးရဲ့စွန်ပေါ်စင်တွေကိုမှုဝဲပြီးဖေဟာတပည့်တော်တို့အရဟတ်တဖို့ကိုရခဲ့ပါတယ်။ပြီးတော့မာတိကမေတော်ကြီးဟာဖျားတပည့်တော်တို့ရဲ့စိတ်အကြံကိုသိပြီးဖျားတပည့်တော်တို့နှစ်သက်တဲ့စွန်ပေါ်စင်တွေကိုစီစဉ်ပေးပါတယ်ဖျားလို့ပြန်လျှောက်ပြပါတယ်။ယဟန်6ကျိတ်ရဲ့လျှောက်ထားတဲ့ကြားတော့မြတ်စွာဘုရားအနာမှာရှိနေတဲ့အနာတရယဟန်ငယ်လေးကအဲ့ဒီမာတိကမဲတော်ကြီးစီချက်ချင်းသွားခြင်းစိတ်ပေါက်သွားပါတယ်။ဒါကြောင့်အနာတရယဟန်ငယ်လေးဟာမြတ်စွာဘုရားစီကကမ္မထာနီးယူပြီးမာတိကမဲတော်ကြီးရှိတဲ့ရွာကိုထွက်ခဲ့ပါတယ်။ဒီလိုနဲ့မာတိကမဲတော်ကြီးရဲ့ရွာချောင်းကိုရောက်ရောဆိုပါတော့ကျောင်းရောက်တယ်ဆိုရင်ပဲဖုံတွေတက်နေတာကိုကြည့်ပြီးအင်းတန်ရှင်ရေးလှုပ်ဖို့လူတယောက်လောက်လှုပ်ပေးရင်ကောင်းမှာပဲလို့စဉ်းစားလိုက်ပါတယ်မာတိကမဲတော်ကြီးကလည်းငါသားတော်တပါတော်ကျောင်းကိုရောက်လာပြီးဘာတွေများလိုအပ်နေမလဲလို့အဘိညာဉ်နဲ့ကြည့်လိုက်တော့တန်ရှင်ရေးလှုပ်ပေးဖို့လူတယောက်လိုနေတာပဲဆိုပြီးလူတယောက်လှုပ်ပေးလိုက်ပါတယ်နောက်ယဟန်ငယ်ကဘာတွေထက်ကြံနေသလဲဆိုတော့အင်းမောလိုက်တာဖြောရီပို့ပေးရင်ကောင်းမှာပဲလို့ကြံလိုက်ပြန်ပါတယ်ကြံတဲ့အတိုင်းပဲမဲတော်ကြီးကပို့ပေးလိုက်ပါတယ်ညာအရာဝင်ကနီးကြတော့ဘာထက်ကြံမြန်တယ်လဲဆိုတော့အင်းမနဲ့ရောက်ရင်
နူးနူးညံ့ညံ့ရာကူးလေးနဲ့လက်တော့လေးပို့လိုက်ရင်ကောင်းမှာပဲလို့ကြံလိုက်ပြန်ပါတယ်။မနေ့ရောက်တော့မဲတော်ကြီးကတားရဟန်းကြံနဲ့နူးနူးညံ့ညံ့ရာကူးလေးနဲ့လက်တော့ကလေးပို့ပေးလိုက်ပါတယ်။နောက်မဲတော်ကြီးကိုငါမြင်ကြံလိုက်တာနေ့စုံကိုမဲတော်ကြီးကိုယ်တိုင်စွန့်လာပို့ရင်ကောင်းမှာပဲလို့ကြံမြန်နေကြံတဲ့အတိုင်းပဲနေ့စုံကြတော့မဲတော်ကြီးကကိုယ်တိုင်စွန့်လာပို့ပါတယ်။ကြောင်းရောက်တော့ရဟန်းငယ်ကမဲတော်ကြီးကသူတပားရဲ့စိတ်အကြံကိုသိနေလားလို့မေးလိုက်ပါတယ်။ဒါပေမဲ့မဲတော်ကြီးကမဖြေပါဘူး။နောက်ဆုံးရဟန်းငယ်ကစွမေးနေမှဖြေပေးပါတယ်။ဒီတော့ရဟန်းငယ်ကဘလို့စဉ်းစားသလဲဆိုတော့အင်းငါကပုထုဇဉ်ပုထုဇဉ်ဆိုတာမကောင်းတာလဲကြံမိမှာပဲ။ကောင်းတာလဲကြံမိမှာပဲ။ကောင်းတာကြံမိရင်တော့ကိစ္စမရှိဘူး။မကောင်းတာကြံမိရင်တော့တခိုးဥစ္စာတုံးနဲ့မိသလိုဖြစ်လိမ့်မယ်။မဖြစ်ဘူးငါမြ мян ပြန်မပဲဆိုပြီးမဲတော်ကြီးဦးစင်းပြန်တော့မယ်လို့ပြောလိုက်ပါတယ်မဲတော်ကြီးကလည်းအိုးတားရဟန်းကလည်းအခုပဲရောက်ရုံရှိသည်ပြန်တော့မလို့လားဒီမှနေပါအောင်လို့တားပေမဲ့ရဟန်းငယ်ကသူ့အကြံနဲ့သူမို့ချက်ချင်းမြတ်စွာဘုရားစီပြန်ခဲ့ပါတယ်မြတ်စွာဘုရားစီရောက်တော့မြတ်စွာဘုရားကိုအကျိုးအကြောင်းပြောပြပြီးတတိတော်မနေဝန်းလို့ပါဘုရားလို့ရှောက်ပြပါတယ်ဒီတော့မြတ်စွာဘုရားကအနာဂရတဉာဏ်နဲ့ကြည့်လိုက်ပါတယ်ကြည့်လိုက်တော့ရဟန်းငယ်ဟာအဲ့ဒီအယက်ဒေတာအဲ့ဒီမာတိကာမဲတော်ကြီးကိုအမိပြုပြီးရဟန္တာဖြစ်မှာကိုသွားမြင်ပါတယ်။ဒါကြောင့်ချစ်တာသင်စိတ်တစ်ခုကိုပဲဆောက်ရှောက်ပါလို့ပြောပြီးပြန်လွတ်လိုက်ပါတယ်။အညာတရရဟန်းငယ်လေးမာတိကာမဲတော်ကြီးရဲ့အယက်မာတိကာမဲတော်ကြီးရဲ့စွန်မောစဉ်ကိုအမိပြုပြီးတရားအားထုတ်လိုက်တာနောက်ဆုံးတော့ရဟန္တာဖြစ်သွားပါတယ်။ရဟန္တာဖြစ်သွားပြီဆိုတော့အတိတ်ဘဝတွေကိုပြန်ကြည့်လိုက်တာမာတိကာမေတော်ကြီးဟာရဟန်းငယ်နဲ့ဇနီးမယားအဖြစ်ဘဝတရားတည်တည်တော်ဆက်ခဲ့ပါတဲ့။ဒါပေမဲ့မာတိကာမေတော်ကြီးဟာ69ဘဝလုံးလင်းငယ်ထားပြီး69ဘဝလုံးပဲရဟန်းငယ်ကိုတက်ခဲ့ပါတဲ့။တရားမြောက်ဘဝမှာတော့ရဟန်းငယ်လေးရဲ့အသက်ကိုသူ့အသက်နဲ့လဲပြီးကယ်ခဲ့ပါတဲ့။ဒေသတစ်ခုကိုအမိပြုပြီးအရဟတ်တဖို့ရသွားတဲ့ရဟန်းငယ်လေးကတော့အတိတ်ဘဝကဘဝတရားကိုပြန်ဆင်ခြင်ရင်တံဝေကတွေဖြစ်နေပါတော့တယ်ပတိရူပဒေတဝါဒကုသိုလ်ပညာဥစ္စာရဖို့တင့်ရာဒေတအမြဲနေပါတဲ့ရေဘူးရအဖြစ်လူတယောက်ချင်းစီမှာကြီးပွားတိုးတက်ရာဒေတလေးတစ်ခုတော့ကိုစီရှိနေတတ်ကြပါတယ်ကိုကအဲ့ဒီဒေတစီကိုရွေးချယ်တတ်ဖို့နဲ့ရောက်အောင်သွားဖြစ်ဖို့ပါတက်တန်းနဲ့တွေ့ရင်တော့ပထမအရွယ်မှာပညာသင်ကြားလို့အဆင်ပြေမဲ့အရက်မှာနေရပါမယ်။ဒုတိယအရွယ်မှာစီးပွားရှာလို့အဆင်ပြေမဲ့အရက်မှာနေရပါမယ်။တတိယအရွယ်မှာကုသိုလ်ရှာလို့အဆင်ပြေမဲ့အရက်မှာနေရပါမယ်။ပထမအရွယ်မှာစီးပွားရှာလို့အဆင်ပြေမဲ့အရက်မှာနေပြီးဒုတိယအရွယ်ကျတော့ပညာရှာလို့အဆင်ပြေမဲ့အရက်မှာနေပြန်ရင်လည်းအတိတ်ပဲမရှိပြန်ပါဘူး။လူဘဝကိုစတာပထမအရွယ်ကစတာဆိုတော့အထူးသဖြင့်လူတယောက်ဟာပညာသင်ကြားဝင်ရရာအရက်ကိုမဖြစ်နဲ့မနေပြရပါမယ်ပထမအရွယ်မှာပတိရူပဒေတဝါဒအရက်မှာရှိနေဖို့တိတ်အရေးကြီးပါတယ်လူငယ်ကရွေးချယ်ခွင့်မတားရင်လူကြီးလို့သူကစီမံပေးရပါမယ်နောက်နေရာဒေတနဲ့ပတ်သက်ပြီးနိတိဆရာပြောထားတဲ့စကားလေးလည်းမှတ်သားစရာပါနိတိဆရာကအကျင့်အရက်၌ညှနိုးသူမရှိအသက်မွေးဝမ်းကြောင်းအလုံးမရှိဆွေမျိုးမိတ်ဆွေမရှိပညာရခြင်းမရှိထိုအရက်ကိုခွာရှောင်ရမည်တဲ့ပညာတတ်တယောက်ဖြစ်ချင်တဲ့သူဟာပညာသင်ကြားဝင်ရရာအရက်ကိုမဖြစ်မနေသွားရပါမယ်ဒီလိုပါပဲအောင်မြင်တဲ့စီးပွားရေးသမားတယောက်ဖြစ်ချင်တဲ့သူဟာကိုယ့်ရဲ့ကြည်လက်ဇာတိကိုစွန့်ပြီးစီးပွားဖြစ်ထွန်းရာမျိုးတော်ကိုမဖြစ်မနေသွားရပါမယ်ဒီအပြုအမူဟာအတ္တဆန္ဒလည်းမဟုတ်ဘူးမိမိဇာတိကြည်လက်ကိုမချစ်တာလည်းမဟုတ်ဘူးမင်္ဂလာစကားနဲ့ပြောရရင်မြတ်စွာဘုရားစကားနားထောင်လိုက်တာပါပဲတခုတော့ရှိပါတယ်ဒီနေရာမှာမြတ်စွာဘုရားရဲ့စကားတော်ကမပြတ်သေးပါဘူးပတိရူပဒေတဝါဒမဖြစ်တဲ့ကိုယ်ဇာတိရဲ့ရွာကိုစွန့်ပြီးပတိရူပဒေတဝါဒဖြစ်တဲ့အရက်ကိုရောက်လို့ကြီးပွားတိုးတက်အောင်မြင်လာတဲ့အခါပတိရူပဒေတဝါဒမဖြစ်သေးတဲ့ကိုယ်ဇာတိရဲ့ရွာကိုပတိရူပဒေတဝါဒအရက်ဖြစ်အောင်တိဆောက်ပေးရပါမယ်ပညာရေးမပြည့်စုံသေးတဲ့ကိုဇာတိကိုပညာရေးပြည့်စုံအောင်၊ကျမ်းမာရေးမပြည့်စုံသေးတဲ့ကိုဇာတိကိုကျမ်းမာရေးပြည့်စုံအောင်၊စီးပွားရေးမပြည့်စုံသေးတဲ့ကိုဇာတိကိုစီးပွားရေးပြည့်စုံအောင်
တရားဓမ္မတွေမပြည့်စုံသေးတဲ့ကိုယ်စားတီကိုတရားဓမ္မတွေပြည့်စုံအောင်စသဖြင့်ပေါ်ပြုပြင်တိဆောက်ပေးရပါမယ်။ပရိရူပါဒေတာဝါဒာမဖြစ်သေးတဲ့ကိုယ်စားတီကိုပရိရူပါဒေတာဝါဒာဖြစ်အောင်တိဆောက်ပေးလိုက်တာဟာကိုယ်တန်တဲ့မှာမင်္ဂလာ 20ဖြစ်ထွန်းသွားရပါပဲ။မင်္ဂလာ20ဖြစ်မင်္ဂလာ20ဖြစ်ထွန်းနေတဲ့လူသားတယောက်ဟာပြစ်စုံပံဘဝအတွက်မပူပန်ရတယ်လို့တမလွန်ဘဝအတွက်လည်းသူကလေးဘုံတစ်ခုကသူ့ကိုပူပန်မှုကင်းတဲ့အာယုံတွေနဲ့အသင်းကျူဆောင်နေမှာပါ။ဒါကဒေတာကိုဥတီပြီးပြောနေရတာပါ။တကယ်တော့အိပ်ပဲနေနေ၊ထိုင်မဲနေနေ၊ရက်ပဲနေနေ၊သွားပဲနေနေ၊စားပဲနေနေ၊ကားဆောင်ပဲနေနေ၊ကားစီးပဲနေနေ၊ကားမောင်းပဲနေနေ
ကိုအတွက်ကုသိုလ်ပညာဥစ္စာတစ်ခုခုဖြစ်နေဖို့ပဲအရေးကြီးပါတယ်။